ဒီနေ့ကတော့အောင်ဝါ Jasmine Dental Center မှာ check up လာလောက်တာပေါ့เนาะဆရာဝန်ကလည်းအခမဲ့ဆွေးနွေးပေးရပေါ့เนาะဒီမှာ CBCT scan တွေရိုက်ပြီးတော့မအောင်ရဲ့သွားမှာဘာတွေလိုနေရဲဆိုတာတွေသူကဆွေးနွေးပေးရပြီးတော့ဘာလောက်သင့်နေပေါ့เนาะသွားချက်မကြီးကလူတိုင်းနဲ့ပတ်သက်တဲ့အရာတစ်ခုပါအဲ့တော့ငငယ်ကလေးကအသက်ကြီးလာမှသွားကိုဂီးဆိုင်တာမျိုးမဟုတ်ပဲねငငယ်ကလေးကသွားကိုဂီးယူဆိုင်ပြီးတော့မှဘာလောက်သင့်နေသွားကိုကြကြထိမ့်သိမ်းထားနိုင်အောင်လို့ပေါ့နော်ဘယ်လိုလုပ်တဲ့နယ်ဆိုတော့လူတိုင်းနဲ့သက်ဆိုင်တဲ့ကျမကြီးတခုဖြစ်တဲ့အတွက်ကြောင့်မလို့အောင်ကတော့ဒီ Jasmine Dental Center မှာလာရောက်ပြီးတော့မှအခမဲ့ဆွေးနွေးဖို့အတွက်လည်းပြည်သက်တွေအကြံပြုချင်ပါတယ်ရှင် MC ပြည်သက်တွေအားလုံးပဲမင်္ဂလာပါရှင်အောင်ဒီနေ့ကတော့မြန်မာနိုင်ငံအကြီးအမားဆုံးဖြစ်တဲ့ Jasmine Dental Center ကိုရောက်ရှိနေရပဲဖြစ်ပါရဲ့ရှင်။ဒါကတော့ Time City မှာပါ။ Time City Branch ဖြစ်ပါတယ်။ Jasmine Dental Center ကတော့စီခန်းအခွင့်နှစ်ခုရှိပါရဲ့ရှင်။တစ်ခုကတော့လှိုင်မြို့နယ်မှာရှိပြီးတော့တစ်ခုကတော့ဒီ Time City မှာရှိတာပေါ့နော်။အဲ့ဒီတော့ဒီမှာအောင် Dental Checkup လည်းမလုပ်တာကြပြီဆိုတော့ဒီမှာ Dental Checkup လာလို့ဖြစ်တာပါ။အဲ့ဒီတော့ Jasmine Dental Center ကိုလည်းကြည့်ရင်းနဲ့ပေါ့နော်။အထဲမှာဘာရှိလဲဆိုတာကြည့်ရင်းနဲ့အောင်ရဲ့သွားကိုနည်းနည်း check up သွားလုပ်ကြည့်အောင်နော်ပရိသတ်တွေကိုလည်းခေါ်ရမယ်နော် like ခဲ့ပါအောင်ရှင်ဒီဘက်မှာဆိုလို့ရှိရင်နော်ညီမတို့ဒီ Jasmine Dental Center ရဲ့ပေါ့နော်တွားလိုက်စေတွားလိုက်တန်နေနဲ့ဟိုတွားပြဿနာဖြစ်တဲ့တခုခုဖြစ်တယ်ဆိုလို့ရှိရင်ပေါ့နော်တခါတည်းကုတားမှုတခါတည်းခံယူမယ်နောက်လည်းမဖြစ်အောင်လို့ပေါ့နောက်လည်းဒီတွားတွေကိုကြုံမှာကာကွယ်လို့ရအောင်လို့အဲ့လိုမျိုးအတွက်ဒီပြဿနာဖြစ်ရှင်တဲ့တွားလိုက်စေလေးတွေညီမတို့ထားထားပေးရပေါ့နော်မဆန်းနော်ညီမတို့ပို့တဲ့ပစ္စည်းတွေကိုပေါ့နော်ဒေတာအရင်ဆုံး double cleansing triple cleansing နေလို့ပြီးတော့မှညီမတို့ကတော့ထုတ်တယ်ပေါ့ထုတ်ပြီးသွားလို့ရှင်တယ်ညီမတို့ဒီဘက်ပေါင်းဆက်တဲ့တစ်ခါတည်းထည့်ပြီးမှပေါင်းတယ်ပေါင်းပြီးသွားတဲ့ပစ္စည်းတွေဆိုညီမတို့ဒီဘက်မှာပေါ့နော်ဒီဖန်ပေါင်းလို့ထဲမှာထည့်ပြီးတော့မှထားတယ်ပေါ့အဲ့လိုမျိုးလေးတွေအစင်းစင်းပေါင်းပြီးတဲ့ခါလေးတွေမှညီမတို့ကတော့အစင်းစင်းပြန်လုပ်လာတဲ့ပစ္စည်းတွေပေါ့ဒီစီကမ်းမှာအသုံးပြုတဲ့ပစ္စည်းတွေကိုသူကညီမပေါင်းပြီးတော့ပို့တက်တန့်စင်တာပေါ့ဒီမှာဒေတာဆေးပြီးတော့မှထုတ်လာပြီးတော့ပေါင်းပြီးတော့မှအဲ့ပစ္စည်းတွေကိုသုံးပေးရပါတော့နော်ဒီမှာခိထားညီမဆို light တွေပေးတာပေါ့နော်ပို့တဲ့ light တွေပေးတာသူကအဲ့လိုမျိုးအထုတ်လေးမှာကစာအယောင်လေးတွေပြောင်းသွားရပေါ့အဲ့လိုမျိုးလေးဒါဒီ Jasmine ဟို Dental Center တစ်ခုလုံးကသုံးတဲ့ဟုတ်တယ်ဟုတ်တယ်ဟိုစိခန်းသုံးပစ္စည်းတိုင်းကိုဒီမှာပို့တက်တာဒါပို့တက်တဲ့အခန်းပေါ့နော်တူးကိုဆိုညီမတို့ကတစ်ချိန်တုံးပြီးသွားလို့ရှင့်ဒီမှာလာပြီးတော့မှညီမတို့ကတော့အချိန်ပေးမှာပေါ့နော်အချိန်နှစ်နာရီပေးမှညီမတို့ပို့လေးပြန်ပြီးတက်ပြီးရှင့်ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ဟုတ်ဟောဝင်လာတာနဲ့တော့လေသူကအခန်းလေးရလဲအကျယ်ကြီးပေါ့နော်ဟိုစိခန်းကျယ်တယ်ပေါ့ဝင်လာဒီမှာထိုင်စရာလေးတွေလည်းထထားပေးတယ်ပြီးတော့ခုနလိုပေါ့သွားရိုက်စီးလေးတွေသွားရိုက်သဘောတန်လေးတွေပုံမှန်အောင်လို့စီးသွားစိခန်းတစ်ခုမှအဲတွေ့ရတဲ့ခန်းတော့ခန်းတာပေါ့နော်အယုတ်ကလေးနဲ့ဆိုတော့ချစ်တော့ချစ်စရာလေသာသနာ့ဟာနှစ်လောင်းเนาะဟုတ် general department ပေါ့เนาะဒီလောင်းမှာဆိုရင်ဒီမှာလဲ general department ရှိတယ်ဟုတ်ခလေးရတာညီမတို့လူငါးထိုင်ဆောင်နေတဲ့နေရာပေါ့ချစ်စရာလေးနေရာလေးဒီမှာဆိုလို့ရှိရင်တော့ညီမတို့က general treatment ခံနေရတာအကုန်ရှိရဥပမာ root ခံနေလောက်လာပေါ့เนาะ concert ခံရှိမယ် damage ခံရှိမယ်အထိဒီမှာဆရာဝန်နဲ့ဟုတ်ကဲ့ပြောအမဟို check up သွားဆွေးနွေးမယ်ဆိုတော့ညီမတို့က concert ခံနေတဲ့မှာခဏနေမှာ check up လုပ်မှာဟုတ်ကဲ့ဟုတ်ဟုတ်သွားဆွေးနွေးဖို့အတွက်အရင်ရပြီမှာပေါ့เนาะအမဒီမှာအမသွားအခြေအနေလေးအမ feeling ခံစားရတဲ့သွားပြဿနာလေးတွေအရင်ပြောပြီးမှဒီမှာ concert ရင်လောက်မှာညီမတို့က treatment ခံနေတဲ့ကိုပြန်မှာပို့ပြီးမှာပေါ့မှာဟုတ်နှစ်ခန်းတော့ရှိရနှစ်ခန်းတော့ရှိရမင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါဗျာဒေါက်တာလည်းမင်းသူပါဟုတ်ကဲ့ဟုတ်ကဲ့တွေ့ရဝမ်းသာပါတယ်ဆရာတွေ့ရဝမ်းသာပါဗျာဟုတ်ဒီမှာလေးတန်းတဲ့အင်္ဂလန်နဲ့ပတ်သက်တာလေးဆရာအောင်မင်းလို့ရတယ်လို့ကြားလို့လေးနေနေရှိဟုတ်အင်္ဂါလည်းအဖေရှိရယ်အဖေကလေသွားရင်မရှိတော့ဘူးဆရာတချို့နေဝါတာပေါ့နော်အသက်ကြီးလာပြီဆိုတော့အချို့တွေကလည်းအရင်စားတော့လေအဲ့ဒါသွားဆိုင်တာနဲ့ပတ်သက်ပြီးရောဘလို့လုံလို့ရလဲပေါ့နော်တချောင်းမမရှိရင်ရောစိုက်လို့ရလားဟုတ်ဆရာတော့ပေါ့ချောင်းမမရှိရင်လေအကယ်၍မကောင်းတဲ့ချောင်းဆိုတော့အရင်နှုတ်ပေါ့နော်နှုတ်ပြီးတော့တခါလေးထည့်လို့ရရင်လည်းဒါတွေကျွန်တော်ထည့်ပေးပါတယ်နော်ဒါပေမဲ့အရင်ဆုံးတော့ဓာတ်မှန် CBCT သုံးမှတ်မြင်ဓာတ်မှန်အရင်ရိုက်မယ်ပေါ့နော်ရိုက်ပြီးရင်ကျွန်တော်တို့လုံးဆရာရှိရနှုတ်ပြီးတော့တခါလေးထည့်လို့ရတဲ့ဟာတွေဒါတွေထည့်ပေးလိုက်ပေါ့နော်အကယ်၍တော့တချောင်းမမရှိတဲ့သူဆိုရင်လည်းဒါခါလေးအကုန်လုံးနှုတ်ပြီးရင်ကိုကတခုအဲချောင်းမမရှိတော့ဘာမှစားလို့မရတော့ဖြစ်မှာဆိုလို့ကျွန်တော်ချက်ချင်းကို immediate loading တင်ပေးတယ်ပေါ့နော်ဒါတော့ဟိုတခါလေးချင်းချင်းနှုတ်ချင်းချင်းစားပြင်းချင်းချင်းဝါလို့ရအောင်လုပ်ပြီးတော့ဗောနော်ဒီမလေးဆရာကတော့ implant ကြောင်းနေပြပြလိုက်ပါတယ်ပြီးတော့ဘာအခန်းနေရှိသေးလဲဒီမှာအမောဒီတစ်ခါကကြာကျွန်မ whitening နဲ့အမတော့ veneer ကပ်ဖို့အတွက်ကိုညီမလိုက်ပို့ပေးမယ်လေနော်ဆရာမနဲ့အမတစ်ချက်လောက်မေးကြည့်လိုက်လေနော်ဟုတ်ကဲ့ဒီဘက်လေးလိုက်ခဲ့ပေးပါဟုတ်ဆရာမမင်္ဂလာပါညီမကြီးမင်္ဂလာပါညီမလေးဟုတ်ကဲ့ဒီမားရောဘာတွေလုပ်ပေးရလဲဆရာဒီခန်းထဲမှာကြာတော့အမတို့ကလေ general ကုသမှုပေါ့နော်အကောင်လုံးသွားဖားတာဆေးထည့်တာသွားဆေးတာ whitening လုပ်တာပေါ့အဲအဲ့ဒါကြီးအကောင်လုံးလုပ်လို့ရတယ်ပေါ့နော်ညီမလေး
ကိုဘလောက်အဖြူကျင်တယ်လဲကိုဘလောက်ဖယ်သွားလေးမှာဘလို့ဖြူကျင်တယ်လဲဘလောက်အတိုင်းဟာဒီလှုပ်ချင်တယ်လဲဟိုမှာမူတည်တာပေါ့နော်ညီမလေးဟုတ်ကဲ့အဲ့ဆိုဘယ်ဟာလုပ်ရင်ဘယ်ကောင်းလဲဘာလုပ်မလဲညီမလေးအဲ့အမျိုးဆိုလို့ရှင်တော့လေလောင်းတန်းနဲ့သုံးကျင်တယ်အဲရေရှိမှာပေါ့နော်အကြကြာကြီးအသုံးပြရတာခံတယ်ပေါ့နော်ပိုလဲလှသွားကျင်တယ်ဆိုတော့ညီမလေးဗီနီယာလေးကတော့ပို့ပြီးတော့တင့်တော်တာပေါ့နော်ညီမလေးဟုတ်ဒီမလေးဒီမဗီနီယာလုတ်ချင်တယ်ဆိုရင်အမားတို့ဒီ adjustment မှာပေါ့နော်ဒီပူတွဲ partnership အနေနဲ့ဖွင့်ထားတယ်ပေါ့နော် GS Standard Lab လေးဆိုရဲအပေါ်ခက်လေးလောက်မှာပေါ့နော်အမားတို့စာပြီးဖွင့်ထားပြီပေါ့နော်ညီမလေးဟုတ်လိုင်းလေးလာလို့ရတယ်ညီမလေးဖတ်ကြည့်အောင်လေးနော်ညီမလေးဟုတ်ဒါတွေလုတ်ပြီလေအဲ့မှာအော်အဲ့မှာကြတော့သွားတုအဲလုတ်တယ်ပြီးရခါကြတော့အမားတို့ဒီ implant ပေါ့နော် implant crown တွေလုတ်တာပေါ့နော် customized abutment တွေလုတ်တဲ့ဟာကြီးရှိတယ်ဟုတ်ပြီးတော့ညီမလေးတို့ clear retain တာပေါ့နော် braces တက်တဲ့သမားတွေလုတ်တဲ့ဟာလေးရှိတယ်ဒီဟာလေးကတော့ 3D printer နဲ့ပေါ့နော်အမားတို့ဒီပါဇက်ထဲမှာပေါ့ပုံမှန်ဆိုရင်အမားတို့ပုံယူပြီးတော့လုပ်လို့ရတာလေးရှိတယ်နောက်တစ်ခုကကျတော့အမားတို့ oral scanner နဲ့ပေါ့နော်ဒီသွားမှာပုံလေးဖတ်လိုက်တာပေါ့နော်တခါလေဒီ 3D printer နဲ့တခါလေထုတ်ပြီးတော့အဲ့မှာတခါလေဒီမှာလုတ်ပေးတာပေါ့နော်အဲ template file လေးလုတ်လို့ရတယ်ပြီးတော့အမားတို့ဒီ surgical guideline ထုတ်တာဟာလေးပေါ့နော် surgical guide တွေလည်းထုတ်လို့ရတယ်ပေါ့နော်ဟုတ် special ချွေးလို့ပါလို့ရဟုတ်တယ်ဒီဘက်မှာဒါ design ကိုဆွဲနေတာပေါ့နော်ဟုတ်ဖုံးဘက်ကဆက်ကြတော့ဒါကြောသွားကိုအရောင်တင်ပေးတာပေါ့နော်ဒီသွားတူးထွက်လာတဲ့ဟာပေါ်မှာ stain အရောင်တင်ပေးတာပေါ့နော်တယောက်နဲ့တယောက်နဲ့သွားဆိုက်တယ်ဆိုလို့ရှိရင်ဘေးသွားအရောင်နဲ့တူအောင်လုတ်ပေးရတာပေါ့လေကဲဒါကတော့ဒီမှာဆိုတော့အလားပြည့်ပြန်တာ orthodontist နဲ့တွားဆိုင်တာပေါ့နော် implant အဲ့လိုဒီမှာမှဆိုမှခွဲထားပြီးဒီလိုမှာကျတော့အဲ့နှမျိုးပဲလောက်တာပေါ့ဆရာဝန်တွေကလည်းအဲ့နှမျိုးပဲဆရာဝန်တွေပဲဒီမှာတော့ထိုင်ပြရပါပေါ့နော်ဟုတ်ကဲ့ဒီမှာတော့ laboratory ခန်းလေးရင်လိုက်ကြည့်လိုက်မယ်လေနော်မာ digital smile design ခင်ဗျာဒီခန်းလေးကဘာလေးလဲဟုတ်ဒီမှာဆိုတော့လားဒီမှာတော့တွားအလားတော်ပုံစံနေမူပုံစံနေယူပြီးွားရတော့ဒီမှာပေါ့ case လေးထုတ်ပြရပေါ့နော်ဒီလိုမျိုး case လေးထုတ်ပြရဒါခါဒီနားကြီးရဲ့အကန့်ကြီးဆက်ဆံပါရဲ့ကြောက်လေကြောက်လေသူများသွားမဟုတ်ပါဘူးသူများသွားမူဟုတ်ဒါသွားမူပုံစံလေးတွေပေါ့ဒါ original လေးတွေယူထားပြရပေါ့နော်အဲ့ဒါမှာတော့အလားပြင်ဘယ်လိုပြင်မလဲသွားဆိုင်ဘယ်လိုဆိုင်မလဲပေါ့ခေါင်းတွေပါလေတမျိုးမူပုံစံယူပြီးမှပဲလုပ်လို့ရအောင်ဆိုတော့လေဒါကျွန်တော်ဒီခန့်ကြောက်အဲ့အရေးကြီးဆုံးပဲအဲ့လိုမျိုးထားပြရခါလေးမူပုံစံအောင်ယူပြီးတော့ဟုတ်ဒီမှာလဲဆက်လေးတွေဟုတ်ကဲ့ဆက်လေးနဲ့တခါနဲ့လောင်းပြီးတော့မှထုတ်ပြရပေါ့အော်ဒါမူပုံစံလောင်းပြီးတော့မှဒီဆက်ကလေးနဲ့ထုတ်ပြီးဟုတ်ထုတ်ပြီးတော့မှအဲ့ဒါတော့ဟုတ်အပေါ်မှာခရက်နဲ့အမတို့ဒီဇိုင်းပြန်ဆွဲဒီဇိုင်းပြန်ဆွဲမှထုတ်တာကျွန်မကဒေါက်တာချစ်စုခိုင်ပါဒီမှာတော့ဒီအော်တိုသွားညှိကူတာပေါ့နော်အဲ့ဒီဘက်ကိုဆရာမတို့တာဝန်ယူပေးထားပါတယ်ဟုတ်ကဲ့သွားညှိတာလေဆရာမဘယ်လိုလူမျိုးတွေအတွက်လုပ်တင်လဲယအဲသွားညှိတာကတော့အဓိကအပြည့်သွားထတ်တဲ့သူတွေပေါ့သွားထတ်တဲ့သူတွေနောက်တစ်ခုသွားကျဲတဲ့သူတွေနောက်ဟိုဟာကိုယ့်အကိုနည်းနည်း confident မရှိတဲ့သူတွေပေါ့ရှည်တဲ့အခါမှာအဲ့ဒါမျိုးတွေဆိုညှိလိုက်ရင်ပို့ပြီးတော့ကြီးတဲ့အခါမှာပျုံးတဲ့အခါမှာပို့ပြီးတော့ confident ရှိသွားတယ်ပေါ့အဲ့လိုမျိုးလူတွေဆိုရင်တော့ပို့ပြီးတော့ညှိတင်တယ်သွားညှိတဲ့ဥစ္စာမှာဆိုလို့ရှိရင်အသေးအတုံးလေးတွေတက်ပြီးတော့ braces တွေတက်ပြီးညှိရတာရှိတယ်နောက်တစ်ခုကကျတော့အကြည်လေးနဲ့ညှိရတာရှိတယ်နှမျိုးရှိတယ်ပေါ့နော် category ခွဲမယ်ဆိုလို့ရှိရင်အဲ့ဒီအသေးအတုံးမှာဆိုရင်တော့brand alike ပေါ့နော်အဲ့လိုမျိုး USA တို့ American တို့နောက်တစ်ခါကျတော့ Japan တို့အဲ့လိုမျိုးအမျိုးအစားရှိတယ်နောက်တစ်ခါကျတော့အချီအောင်ဒီလိုအချီအောင်လေးနဲ့လည်းညှိလို့ရတာလည်းရှိတယ်နှစ်မျိုးရှိရပေါ့အဲ့ဆိုဒီ Jasmine Dental Center မှာလုပ်မယ်ဆိုရင်တော့ဘယ်လိုအသာချက်လေးရှိမလဲဆရာမဒီမှာကကျတော့ဆရာမတို့ဟိုပစ္စည်းအမျိုးအစားပေါ့နော်ပစ္စည်းအမျိုးအစားကကျတော့ဆရာမတို့ကဒါကတော့ Granny ပေးလို့ရတယ်ဘာလို့ဆရာမတို့လူနာရွေးတဲ့ဘရန်ပေါ့ဒါပေါ့တော့ဂျပန်ဘရန်ရွေးတယ်ဆိုဆရာမတို့ကဂျပန်ကိုအတုံးလေးတွေရောဒီကျိုးတွေရောအကုန်လုံးဆရာမတို့ကဂျပန်ဘရန်တွေပဲဆရာမသုံးတယ် USA ဆိုတဲ့ USA ထုံးလေးလောက်ကမှဘရန်မှန်တယ်ပေါ့ပြောချင်တာဘရန်မှန်မယ်နောက်တစ်ခါကျတော့ဒီကုသမှုရက်ဆက်ပေါ့ကုသမှုရက်ဆက်ကိုလည်းဆရာမတို့ကလူနာနဲ့တိတ်ကြဆွေးနွေးပြီးတော့လူနာဘယ်လိုမျိုးပုံစံမျိုးလိုချင်တယ်လဲပေါ့အဲ့ဒါကိုဆရာမတို့ဆရာဝန်ရှုတော့ဘက်ကနေပြီးရှားနိုင်လူနာရဲ့satisfy ဖြစ်အောင်ပေါ့เนาะကျွန်တော်တို့စူးစမ်းပြီးတော့ကျွန်တော်တို့အကုသပေးတယ်ပေါ့ဒါကတော့ operation room ပေါ့เนาะခဏ implant သွားဆိုင်တာတွေနဲ့ပတ်သက်တဲ့ operation ဟ
1 2နှစ်ခုရှိရပါတော့နှစ်ခုရှိရပါလားအချိန်မဆောင်ရအောင်ပေါ့နော် operation လုပ်တယ်ဆိုတော့ဥမာတချို့လူနာတွေကြောင့်လည်းမဆောင်တာအချိန်နေပါတယ်မဆောင်တာဆိုတော့လည်းခံထားတယ်ခွဲမှလုပ်ပြန်ဘာလို့ဆိုတော့ဆောင်ဝင်လည်းအပြည့်စုံထားတာပြရဆိုတော့လေဆောင်ဝင်လည်းတော့တရက်မှာအနည်းဆုံး10ရောက်လောက်ရှိရဆိုတော့အေးစစ်စစ်ဟိုလုပ်လို့ရတယ်ဒါပြောမှ check up လုပ်လို့ရအခုလည်းအမ check up လုပ်ဖို့လေဟုတ်ကဲ့ဟုတ်အမ check up လုပ်ဖို့ဆိုတော့တော့တက်မှန်လေးအရင်တော့ရိုက်လိုက်မယ်နော်ခံနေတာပါတက်မှန်ရိုက်လိုက်မယ်နော်ကြီးခဲ့အခန်းထဲမှာတက်မှန်ပြန်သွားရိုက်မယ်နော်ဆရာဒါဆိုရင်ဓမ္မံအဖြေလေးထွက်လာရဲ့ဆိုတော့ဆရာအကြံဉာဏ်လေးပြောပါအောင်ဗာရီလုတ်ဆရာတူလေးဒါတော့ညီမရဲ့ဒါ over all ပြောလို့ဆို problem ပေါ့နော် over all ဒီရဆရာရှင်ဒီ over all intro ရဲ့အရင်တော့ဆိုလို့ရှင်ဆရာတို့ကဒီ apex လောက်ပဲရိုက်လို့ရတာတနေရာလောက်ပဲရိုက်လို့ရတာဟုတ်နော်အခုဆိုလို့ရှင်ကတော့အကုန်ရိုက်လို့ရပြီပြီးတဲ့ဆရာတို့ရှင်ဒါက CPC ကိုခေါ်တာသူကကျွန်တော်တို့လူမှာ CD scan လောက်ရှိတယ်ဟုတ်အဲ့လိုမျိုးပဲသူကအဇက်ကိုလည်းအဲ့လိုမျိုးခွဲခြားပြီးတော့ရိုက်လို့ရပြီเนาะဥပောင်းပိုင်းအမှဒါအခုညီမရဲ့ဒါထွက်လာတာဟာဆိုရှင်ဒါဥပောင်းရောရပြောရမှာဆိုရှင်တော့တွားတွေအားလုံးကတော့ကောင်းတယ်အဆင်ပြေတယ်ဒါပေမဲ့အန်ဇုံနေနေရာမမှန်ဘူးပေါ့เนาะနေရာမမှန်ဘူးနေရာမမှန်တဲ့ချိန်ကဘယ်လိုလဲဆိုရှင်ဒီရဲ့ဒီဘက်ကဘယ်ဘက်အန်ဇုံဆိုလို့ရှင်ဒါညီမနှုတ်ထားတယ်ဟုတ်ဟုတ်နှုတ်ထားတယ်နှုတ်ထားတဲ့ချိန်ကတော့ဘယ်လိုဖြစ်လဲဆိုလို့ရှင်ညီမဒီဘက်ကဒီနေရာမှာဆိုလို့ရှင်အယိုးကနည်းနည်းလေးတိမ်နေတယ်အယူနဲ့တိမ်တဲ့ချင်ညာဒီဘက်နောက်တော့ဆိုနည်းနည်းလေး give side ပြရမယ်ဟုတ်တယ်ဟုတ်တယ် give side ပြရနော်ဘာလို့ဆိုရင် तू အချင်းကြာပြီဆိုရင် तू တဖုံးကတဖြည်းနဲ့နှိမ့်ကြတာပါအခုညီမ30နှစ်40နှစ်50နှစ်ဆိုရင်အရင်တဖုံးကတဖြည်းဖြည်းနဲ့တဖုံးယူကနှိမ့်ကြတာချင်ဒီဟာစပြီးတော့နေလာတယ်အဲ့ဆိုအခုဟာအောင်ဟာကြောက်ချစ်ချင်တယ်ခင်ဗျ scaling လုပ်ချင်တယ်အဲ့ဒါပြီးရင်နောက်ထပ်လာပြစီရတော့မလို့ကိုယ့်ကို view ဆိုင်တော့ရပါဘူးကိုယ့်ကို view ဆိုင်ရရဒါပေမဲ့အဓိကတော့ညီမဒီ RCD လောက်ထားတဲ့သွားလေးတော့ဟုတ်ဟုတ်ဥစားပေးလို့ဥစားပေးလို့သိချင်တယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်ကဲ့ပါရှင်ဒီနေ့ကတော့အောင်ဟာ Jasmine Dental Center မှာdental check up လာလောက်တာပေါ့เนาะဒီနေ့ကတော့အောင်က Time City Branch မှာလာပြီးတော့มาအောင်အိမ်နဲ့လည်းနေတော့လေဒီမှာ check up လာလောက်တာဆရာဝန်ကလည်းအခမဲ့ဆွေးနွေးပေးရပေါ့เนาะဒီမှာ CBCT scan နေရိုက်ပြီးတော့มาအောင်ရဲ့သွားมาဘာတွေလိုနေရဲ့ဆိုတာတွေသူကဆွေးနွေးပေးရပြီးတော့ဘာလုပ်သင့်တယ်ပေါ့เนาะဒါတွေကဒီ Jasmine Dental Center မှာအခမဲ့ဆွေးနွေးပေးရပါပြီးတော့လှိုင်မှာလည်း branch တစ်ခုရှိပါသေးတယ်လှိုင်နဲ့နေရသူတွေဆိုရင်တော့လှိုင် branch ကိုသွားပြီးတော့มาအခမဲ့ဆွေးနွေးနိုင်ပါတယ်ရှင်ပြီးတော့တခြားဒီမှာ promotion တွေလည်းအချိန်နဲ့တပြေးညီရှိနေရဆိုတော့ Jasmine Dental Center ရဲ့ Facebook page မှာလည်းပရိသတ်တွေကနေသွားပြီးတော့မှအချိန်နဲ့တပြေးညီကြည့်ပါတော့ဗားရီရှိတယ်ဗားရီ promotion ပေးနေရဆိုတာလေးကိုကြည့်လို့ရပါတယ်ရှင်သွားဆိုတာကတော့သွားကျန်းမာရေးကလူတိုင်းနဲ့ပတ်သက်တဲ့အရာတစ်ခုပါအဲ့ဒီတော့ငငယ်ကလေးကအသက်ကြီးလာမှသွားကိုဂီးဆိုင်တာမျိုးမဟုတ်ပဲနဲ့ငငယ်ကလေးကသွားကိုဂီးယူဆိုင်ပြီးတော့မှဘာလို့တင့်နေသွားကိုကြကြထိမ့်သိမ်းထားနိုင်အောင်လို့ပေါ့နော်ဘလို့လုံးတင်နေဆိုတော့လူတိုင်းနဲ့သက်ဆိုင်တဲ့ကျန်းမာရေးတခုဖြစ်တဲ့အတွက်ကြောင့်မလို့အောင်ကတော့ဒီ Jasmine Dental Center မှာလာရောက်ပြီးတော့မှအခမဲ့ဆွေးနွေးဖို့အတွက်လည်းပရိသတ်တွေအကြံပြုချင်ပါတယ်ရှင်ပရိသတ်တွေအားလုံးလည်းကျန်းမာလှပတဲ့သွားလေးတွေပိုင်းဆိုင်နိုင်ကြပါစေရှင်ဒီနေ့တော့အောင်က treatment လေးလည်းယူပြီးဆိုတော့အိမ်ပြန်တော့မယ်နော်အားလုံးပဲတက်တာ